အခုစနေဟိုဆာမွေးဟိုအောင်ထားရပေါ့နော်အချင်း CSE O level အောင်ထားတော့အခုက foundation လေးညီမနိုင်ငံမှာအော်ဒီဒီမှာဒီမှာနည်းလောက်လုပ်ပြီးတော့ဟိုမသိတော့မသိကြဘူး October သားမဟုတ် January in take လောက်စင်ကာပူသွားပြင်မယ်ပေါ့နော်အဲ့တော့ဘလိုလိမြင်နေတာလဲဆိုတော့အော်အဲအမေမနေ independent ဖြစ်အောင်လို့ပို့နေနေရတယ်။ခမင်းကြီးတွေပါရဲ့ချက်တက်လေ။ရှင်ခမင်းကြီးတွေပါရဲ့ချက်တက်။အဲ့တင်မတင်မတင်မပါ။ဘာသမီးဟာလွဲပြီးတော့အကုန်လုံးတက်တယ်။ပကံလည်းဆေးတက်တယ်၊မြူတက်တယ်၊ဝှက်ချောက်တက်တယ်။အကုန်လုံးလောက်တက်တယ်။အင်းရှင်းတက်တယ်။ဘာသမီးနေမယ်လို့ပြောတာပေါ့။ဆရာရဲ့ဘာစုနေကြမှာလားကော။ဘာအသိမိသားစုတွေပဲ။အာအဲ့လောက်မသေးကြသေးဘူး။သွားမှာတော့ဆက်လိုက်သွားမှာပါ။တော့အဲ့တော့သိမလို့ရှားပါဘူးဟွာနာမည်ချက်တော့ချက်တော့ပါမှာပဲလေသိရမလားဟိုမချက်တယ်လို့ကိုငတ်ပါတော့ဒါပဲရှိရမယ်နော်မင်းရောပါလေပြောသေးလေအကြောင်းတက်တက်ပဲဟာမင်းရောမလို့ချင်ဘူးတလားမင်းရောလည်းဟောသမီးတေချာရဲ့လားဗျာနာမည်လည်းမသွားလို့ကလည်းမရပြန်ဘူးအဲ့လိုဖြစ်နေရတယောက်သေးလေးဆိုတော့ဒီစိတ်ချမှာတော့မဟုတ်ဘူးမင်းလိုက်ရင်လိုက်ပါမင်းမင်းရောဟောဘယ်လိုလဲတယောက်သေးပဲအဲ့လိုညတ်တီတင်လားဘယ်မှာကြောင်းတက်တဲ့ခါကျရင်ကြားနေတဲ့ကွာကြားနေတာကအဲ့လားဟိုမိသားစုနဲ့တော့နေချင်တာပေါ့နော်ဒါပေမဲ့တော့တသက်လုံးကြီးနာမိသားစုနဲ့နေနေွားမှလည်းမဟုတ်ဘူးလေအဲကို independent ဖြစ်အောင်လို့တော့စူးစမ်းကြည့်ရမှာပေါ့ဒီအကြောင်းသားဖြစ်မယ်ဆိုလို့ရှိရင်ဗာနဲ့အဓိကမတ်တပ်ပါလေဒီလိုပဲဗာဒီကလည်းအာဟောဟော business ဖြစ်မဲ့တဲ့ business management နဲ့လက်တက်မှာပါငါရဲ့တပည့်ဆိုလည်းတွေ့တယ်ဒီအခုညာလုပ်ပါမယ်လေဒီစိတ်ချနာလို့ဆိုတာလေအဲ့ဒီကြတော့ဒီပြိတက်တွေကိုဘယ်လိုပြောကြလဲကိုမှအကြောင်းသားတက်မယ်ဆိုရင်လည်းတော့လမ်းပါပဲဟုတ်ဟုတ်ဘာပြောဟွာပညာရေးရပဲကိုနောက်ပါမှာလေနော်ဟွာခုအသက်ရွယ်မှာတော့ပညာရေးရပဲအညီတီဆုံးကိုထထိတ်ချင်တယ်ပေါ့နော်ပညာရေးကိုပဲအဲ့လိုအရင်ဆုံးလုပ်မယ်ပေါ့ပညာရေးနဲ့ပတ်သက်လို့ရှိတယ်ဖြစ်ချင်တာတော့ရှိတယ်ငယ်ကအိမ်မက်တွေပဲပါတယ်ဘာလို့မရှိဘူးဒါပေမဲ့ထထိတ်ကအခုတလောပိုင်းလို့ဖြစ်နေလဲဆိုတော့လေဖဖေးဆက်ယုံကိုထထိတ်ကအများနဲ့မနဲ့တိုင်းမနဲ့တိုင်းလိုက်လိုက်ွားပြီးတော့နေတော့အမှပဲဟွာအလုံးစင်တော့မဟုတ်ပါသေးရဲ့မလားဟိုလိုရာလေးကိုလုတ်ပေးလိုက်အဲ translate လုတ်ပေးလိုက်အဲသိရဲ့မလားအဲ့လိုလုတ်နေရဘာလို့ဆိုတော့ဒါထထိတ်ပြန်လာလို့ရှင်လဲဟိဖေးဆက်ယုံမယ်ထထိတ်လုံးရမှာပဲလေအဲ့တော့အလာရဲ့ပြီးတော့ business management ရဲ့နှုတ်စာရဲ့လက်တွေ့ရဲ့အဲ့လိုခုပါမီလုတ်နေရောလေဘာလို့ပြောဖဖေးဆက်ယုံတော်တော်နားလည်နေပြီလားတော်တော်များတော့နားလည်နေပြီပေါ့ဒီပြည့်အမွေပြည့်တဲ့ဒီဆက်ရုံလုပ်နေစိတ်ပိုင်းလုပ်နေတော့မမီးရဲ့အမွေပြည့်တဲ့လူပြည့်တာတဲ့ကုသိုလ်ကိုရေးပါလို့ရအောင်လက်ကုသိုလ်လုံးပါဘူးတေးကြတော့အဲ့တော့ဆက်ရုံပါလို့ဆိုအမှုပညာလုပ်ကမြန်ကန်ဉဏ်စံဝိရိယရှိမှရမှာလေနော်တော်တော်လေးတော့ခတ်တယ်ဘာလို့ဆိုတော့လူအများကြီးအုပ်ချုပ်ရဆိုတော့လေအဲဒါပေမဲ့တော့ဟိုလုံးနိုင်မယ်လို့ထင်ပါတယ်ကျွန်တော်ကကျောင်းတက်ပြီးပြန်လာတော့ဒီကတော့ပြေးစိတ်ကြာပြေးစိတ်အောင်မယ်ပို့သေးကြရဟုတ်စီပွားရေးနဲ့ကတော့ဘာပြောအောင်မြင်ဖို့ပဲလीနော်အဲဖေဖေကတော့အခုအောင်မြင်နေပြီပေါ့အဲ့လောက်ပဲဆက်ထိန်ဖို့ပဲပေါ့ဆက်ပြီးတော့အောက်တော့အောက်ကြောင်တော့မလုပ်တော့ဘူးပေါ့နော်ဘာမရှိဘူးလေအိမ်မှာပဲအော်ရှင်သွားမယ်ရှင်သွားမယ်ဒါပဲငွေတော့ဘူးလေးဆက်တန်းပြေးခဲ့လေအော်တန်းတော့အဲ့လိုပဲပေးကြတာပေါ့နှင်းစီပန်းနေပါတယ်ဒါပေမဲ့သိသိပေးရပါအော်သိသိအော် sorry တိတိအဖေးခံရအာမဟုတ်ဘူးဘာလို့ရဘူးလေမှတ်တယ်ခင်ရောပန်းစီတို့ပန်းစီတို့ရုပ်လေးပေါ့ချောကလက်ကချောကလက်မရဘူးထူးထူးဆန်းဆန်းချောကလက်ကိုကြိုက်လားချောကလက်ကကိုယ်ဝယ်စားလို့ရကြိုက်တယ်လေပန်းစီရောလက်ဆောင်လေးရအိမ်လာတဲ့ခါကျရုပ်လေးရပါဘူးမမေးရလားမမတော့ပြောပါဦးအဲတခါကျလို့ရှင်တော့မမေးအိမ်ယူလာရလို့ရှင်အကြောင်းမပဲထားခဲ့ရခောက်တယ်လည်းရှိရယ်ဘုန်းငင်တော့ပါအဲဒီခါမှာ surprise ပဲရခဲ့ပါအဲ့ဒါရဟို BFF ပေါ့နော်အဲဒီ BFF ပြောက်ဟိုမိန်းကလေးပါပဲသူကသေးကိုဘယ်တိုင်းသေးမှာမိနစ်တောင်းอ่ะဆိုလို့ရှင်အဲ့ cake လေးရယ်ဆက်ကြိုးလေးရယ်အဲ့လိုပေးဖို့ရယ်ပေါ့နော်တယောက်တယောက်ပြန်လဲ surprise လုပ်ကြရအောင်ပေါ့အဲ့လောက်ပါပဲဟုတ်အဲ့လိုဖြစ်စဉ်များနေပါဒီကိုလူတွေနဲ့ surprise ကဘယ်လိုပုံစံလေးများဖြစ်မလဲဘယ်သူစီရပဲဖြစ်ဖြစ်ပေါ့ဒီကအဲ့စီရပဲဖြစ်တဲ့ message ကငို surprise ဆိုတော့ကိုအရင်အားအသင့်ပြီးတော့ဟာမထင်ထားပါလားဆိုဖြစ်ဖြစ်ဝါကနေဖြစ်ပါမယ် surprise ပေါ့ဘာလို့ဆိုကတော့တမီးစားရမဟုတ်ဘူးကွာအကုန်လုံးဒီချက်တဲ့လူတွေနည်းဖြတ်တမ်းအမယ်နေပေါ့နော်ဖိဖိရအောင်မမေကိုဘလို့ surprise ထုတ်ပဲလို့ဖြစ်တယ်အမြဲတမ်းအဖေနဲ့တိုင်ပြီးတော့ထိတ်ထိတ်ပဲအမြဲလို့ကဒါနောက်ပိုင်းကျတော့လေတော်ပြီလို့ဖိဖိလှုပ်ရှင်လုံးလှုပ်ရှင်နေတော့တမီးပဲအမြဲတမ်းပါပြီးတော့သိရမလားဖိဖိဒါလို့ဆိုပြောနေနေသိရမလား
ဒီနေ့တော့ဟဲပီတက်တာလောက်လိုက်တော့လို့မေးတော့တက်တာပေးလို့သူမှမပြောတော့ဟဲပီ idea နဲ့ဟဲပီကိုလောက်လိုက်တော့အဲ့ဒါဒီနေ့ကဝင်မပါတော့ဘူးပေါ့ပါတော့ပါတော့ဒီဘာပေးတယ်ပေးတယ်ဟုတ်အဲဒီကိုချစ်ပေးကြတဲ့ချစ်တင်ရဲ့ဂျမားလို့တက်ဂျမားရဲ့